တိုက်စစ်မှုတမ်းပိုင်ကိုမြန်မာအသင်းတို့မရွေးချယ်ဖြစ်ရတဲ့အကြောင်းရင်းကိုဖြေရှင်းလာခဲ့တဲ့မြန်မာအသင်းရဲ့နီးပြားချုပ်မိုက်ကယ်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်မြန်မာအသင်းရဲ့နီးပြားချုပ်မိုက်ကယ်ဟာအခုမှလအတွင်းရှင်ပြိုင်ကစားနေတဲ့2026ကမ္ဘာဖလားဒုတိယဆင့်ခြေစပွဲရဲ့မြန်မာအသင်းရဲ့အပိသက်လူစင်းမှာတိုက်စစ်မှုတမ်းပိုင်ကိုမရွေးချယ်ခဲ့တာနဲ့ပတ်သက်ပြီးအားလုံးသိရှိပြီးဖြစ်ပါတယ်တိုက်စစ်မှုတမ်းပိုင်ဟာနီးပြားချုပ်မစ္စတာဂက်စီစီနောက်ပိုင်းမှာမြန်မာအသင်းကိုတာဝန်ယူကင်တွယ်ခဲ့ကြတဲ့နီးပြားချုပ်တွေအနေနဲ့တမ်းပိုင်ကိုမဖြစ်မနေရွေးချယ်ရလဲရှိတာကြောင့် MFF ရဲ့မွေးစားသားလို့ဝေဖန်ခဲ့ရပါတယ်။လက်ရှိချိန်မှာမြန်မာအသင်းကိုကင်တွယ်နေတဲ့နီးပြားချုပ်မိုက်ကယ်ကလည်းသူ့ရဲ့အစောပိုင်းကာလတွေမှာမြန်မာအသင်းတို့တိုက်စစ်မှုတမ်းပိုင်ကိုရွေးချယ်ခဲ့ပေမဲ့အခုမလအတွက်မြန်မာအသင်းရဲ့အပိသက်လူစင်းမှာတိုက်စစ်မှုတမ်းပိုင်ကိုချက်လက်ထားခဲ့တာကြောင့်မြန်မာဘောလုံးချစ်ပရိသတ်တွေကတော့အံ့ဩခဲ့ရပါတယ်။အခုမှလအတွင်း2026ကမ္ဘာဖလားဒုတိယဆင့်ခြေစစ်ပွဲရှင်ပြိုင်ကစားရမယ်မြန်မာသင်းရဲ့အပိသက်လူစင်းမှာတိုက်စစ်မှုတမ်းပိုင်ကိုမရွေးချယ်ဖြစ်တာနဲ့ပတ်သက်ပြီးမြန်မာသင်းရဲ့နီးပြားချုပ်မိုက်ကယ်ကတော့လောလောဆယ်အသင်းမှာကတိုက်စစ်ကစားသမားတွေအများများနေပါတယ်လေရဲစင်အသင်းမှာကစားသမားတွေပွဲထွက်ခွင့်ရမရဆိုတာကတော့ကစားသမားတွေရဲ့အချင်းချင်းအားပြိုင်မှုတွေပါနောက်ပြီးတော့ကျွန်တော်တို့သိရသလောက်တမ်းပိုင်ကသူကစားနေတဲ့ Thailand Two Club အသင်းမှာပုံမှန်ပွဲထွက်ခွင့်ရရှိဖို့အတော်လေးကြိုးစားနေရပါတယ်နောက်ပြီးတော့ကျွန်တော်တို့တင်းရဲ့ကစားခွက်ရအသင်းမှာတိုက်စစ်မှုကစားသမားတွေအများကြီးမလိုအပ်တာကြောင့်တမ်းပိုင်ကိုခြံလက်ထားခဲ့တာပါလို့ပြောကြခဲ့ပါတယ်တိုက်စစ်မှုတမ်းပိုင်ကတော့မြန်မာအသင်းမှာသူ့ကိုမရွေးချယ်ခဲ့တာနဲ့ပတ်သက်ပြီးမြန်မာအသင်းရဲ့နီးပြားအဖွဲ့ကိုဝေဖန်မှုတွေပြုလုပ်သားမှမဟုတ်ဘဲလာမယ့်ပြိုင်ပွဲတွေမှာမြန်မာအသင်းနဲ့အတူပူးပေါင်းခွင့်ရရှိဖို့အတွက်အကောင်းဆုံးကြိုးစားပြင်ဆင်သွားမယ်လို့ပြောကြားထားခဲ့ပါတယ်ကမ္ဘာဖလားခြေစစ်ပွဲရှင်ပြိုင်ကစားရမယ့်မြန်မာအသင်းရဲ့ပွဲစဉ်မှာကျွန်တော်ပါဝင်ခွင့်မရရှိတဲ့အတွက်နီးပြားချုပ်မိုက်ကယ်ကိုဘာမှမပြောလို့ပါဘူးဘောလုံးဆိုတာကအသင်းလိုက်ကစားရတဲ့အားကစားနည်းတစ်ခုဖြစ်တယ်လို့နီးပြားချုပ်ကလည်းအသင်းနဲ့အဝင်ခွင့်ကြားဖြစ်မဲ့ကစားသမားကိုသူရွေးချယ်ထားတာပါအခုချိန်မှာကျွန်တော်ကစားနေတဲ့ Thailand 2ပွဲစဉ်တွေက FIFA ရက်လက်မနာပါဘူးပြိုင်ပွဲကိုဆက်လက်ကျင်းပနေပါတယ်အခုချိန်မှာမြန်မာအသင်းနဲ့ပူးပေါင်းခွင့်မရရှိခဲ့တဲ့အတွက်ကျွန်တော်ရဲ့မိခင်ကလပ်အသင်းဖြစ်တဲ့ကာစတာအသင်းနဲ့တော့ရောက်ပူးပေါင်းတော့မှာပါဘယ်ကစားသမားမဆိုတက်ဆိုင်ရာလေရင်စင်အသင်းတို့ပါဝင်ကစားပေးခြင်းကြပါတယ်အခုချိန်မှာမြန်မာအသင်းတို့ကျွန်တော်မရွေးချယ်ခံရတာကျွန်တော်အနေနဲ့အသက်မဖြစ်သေးဘူးလို့နီးပြချုပ်ကထင်လို့နေမှာပါဒါကြောင့်ကျွန်တော်မြန်မာအသင်းမှာပြန်လည်ပူပေါင်းခွင့်ရရှိဖို့အတွက်အကောင်းဆုံးပြင်ဆင်မှုတွေကိုပြုလုပ်ပြီးစူးစမ်းတော့ပါမယ်လို့တိုက်စစ်မှုတမ်းပိုင်ကပြောကြခဲ့ပါတယ်တိုက်စစ်မှုတမ်းပိုင်ကမြန်မာလေရင်စင်အသင်းတို့2014ခုနှစ်ကနေစတင်ပါဝင်ကစားခွင့်ရရှိခဲ့တဲ့တိုက်စစ်မှုတရားဖြစ်ပြီးတော့မြန်မာအသင်းတို့ပွဲပေါင်း38ပွဲကစားပြီးထားပြီးသွင်းကော2ကိုရရှိအောင်ဆွမ်းဆောင်ထားနိုင်ခဲ့ပါတယ်အခုတင်ဆက်ပေးခဲ့တာကတော့တိုက်စစ်မှုတမ်းပိုင်ကိုမြန်မာအသင်းမှာဘာကြောင့်မရွေးချယ်ခဲ့ရတာလဲဆိုတာနဲ့ပတ်သက်ပြီးဖြေရှင်းလာတဲ့မြန်မာအသင်းရဲ့နီးပြားချုပ်မိုက်ကယ်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်